စစ်တပ်ထိပ်ပိုင်းဆိုင်ရာရာရှိကြီးတို့နဲ့နေပတ်ဆိုင်ရာပုဂ္ဂိုလ်တို့ဟာယာရုနဲ့လုပ်ပိုင်ခွင့်တွေကိုအသုံးပြုပြီးကိုဂျိုးစီပွားရှာဖွေမှုတွေကြောင့်ယာရုကနေနားပစ်ခြင်းနဲ့အတူထိရောက်တဲ့အရေးယူမှုတွေပြုလုပ်သွားမယ်လို့အာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မကြီးမေအောင်နိုင်ကပြောဆိုလိုက်ပါတယ်။အခရီးနဲ့တိုက်ကြားမှုတွေကြောင့်ဒုတိယဗိုလ်ချုပ်ကြီးမွန်းမြင့်ထွန်းနဲ့ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်တို့ကိုနားပေးပြီးတဲ့နောက်ပထမအဆုံးပြန်လုပ်တဲ့စစ်ကောင်းစီအစည်းအဝေးမှာပြောခဲ့တာဖြစ်ပါတယ်။စစ်ကောင်စီအဖွဲ့ဝင်တွေကိုတာဝန်ပေးတဲ့အခါမှာအရင်ကနိုင်ငံတော်တာဝန်ထမ်းဆောင်ခဲ့မှုလုပ်ငန်းတာဝန်လုပ်ဆောင်မှုနဲ့ဖြတ်တန်းမှုတွေကိုကြည်ပြီးတပ်ပိုင်းဆိုင်ရာအရာရှိကြီးတွေနဲ့နယ်ဘက်ဆိုင်ရာပုဂ္ဂိုလ်တွေကိုယုံကြည်မှုနဲ့တာဝန်ပေးရခဲ့တာလို့သူကဆိုပါတယ်။ဒါပေမဲ့ယုံကြည်လို့တာဝန်ပေးထားတဲ့ယာရုနဲ့လုပ်ပိုင်ခွင့်တွေကိုသုံးပြီးကိုဂျိုးစီပွားပြုလုပ်တာကြောင့်အဖွဲ့ဝင်တို့ကိုအားပေးထားပြီးထိရောက်တဲ့အရေးယူမှုတွေပြုလုပ်နေတယ်လို့ဗိုလ်ချုပ်မကြီးမြင့်အောင်လိုင်ကပြောပါတယ်။စစ်တပ်ထဲမှာယာရုနဲ့အာဏာကိုအသုံးချပြီးကိုဂျိုးစီပွားလုပ်နေသူတွေကိုအရေးယူမယ်ဆိုရင်လက်ရှိဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကစပြီးအရေးယူရမယ်လို့စီရီယန်စစ်တိုင်းဝိုင်းကသူတွေကထောက်ပြကြပါတယ်။ကိတူစေတနာရှိလို့တော့မဟုတ်ဘူး။တော်တော်တို့ရဲ့ထောက်ပံ့အဖြစ်နဲ့ဒါစီပွားရေးရတို့ထိန်းပို့ပြီးတော့ထိန်းချုပ်နိုင်အောင်ပေါ့နော်။တော်တော်ဒီဌာနနေပတ်သက်တဲ့သူတွေကိုတို့ကဟိုခွင့်မလွတ်တဲ့သဘောပါပဲ။အဲ့တော့တကယ်ယူရချက်ကဒီအချင်းပြတ်ခြားစားမှုတွေကိုတိုက်ဖြတ်ခြင်းနဲ့ဆိုတာထက်ကိုတို့အတွက်အသုံးဝင်နေတဲ့ဌာနတွေနော်။အသုံးဝင်တဲ့ဌာနတွေအဲ့ဒီမှာရှိနေတဲ့ပေးထားတဲ့သူတွေကသူတို့အကျိုးစီးပွားပေါ့နော်သူတို့ဒီတက်ချုံလူကျိုးတွေရဲ့အကျိုးစီးပွားကိုပြောင်းလုပ်တဲ့အနေအထားမျိုးတွေယူဆလာတဲ့အခါမှာရှင်းပြလိုက်တာပါပဲဗျ။အဲ့တော့ဗျာဒီစစ်ကောင်စီအတွင်းထဲမှာကတော့အချင်းဖြတ်ခြားစားမှုကထိပ်ပိုင်းကနေပြီးတော့မှဟိုအောက်ခြေထိအဆင့်ဆင့်မှာကပုံစံမျိုးစုံနဲ့ရှင်းနေပြီးသားဗျ။ရှင်းနေပြီးသားအခုလက်ရှိတက်ချုံလူကျိုးကိုယ်တိုင်လည်းဒါလက်စားမှုတွေနဲ့ဟလာမတရားသဖြင့်စီးပွားရေးနဲ့သူတို့ကျေဝါချမ်းသာနေလိုက်ရှိတယ်။လူပဲဒီထိပ်ပိုင်းကောင်းဆောင်တွေကိုဒါရှိနေပြီးသားလက်ရှိမှာစစ်ကောင်စီအဖွဲ့ဝင်တွေကိုယာရုနဲ့လုပ်ပိုင်ခွင့်အပြောင်းလဲပြုလုပ်တာတွေယာရုကနေဖယ်ရှားတာတွေဇက်တိုက်ပြုလုပ်နေသလိုဒုတိယဗိုလ်ချုပ်ကြီးမွန်းမြင့်ထွန်းနဲ့အပေါင်းပါတွေကိုလည်းအဂရိလိုက်စားမှုနဲ့ထိမ့်သိမ့်စစ်ဆေးနေပြီးပြည်ရေးဝန်ကြီးဟောင်းဒုတိယဗိုလ်ချုပ်ကြီးစိုးထုတ်ကိုလည်းစစ်ကောင်စီအဖွဲ့ဝင်ယာရုကနေဖယ်ရှားပြီးမူလတာဝန်ထမ်းဆောင်ဖို့မိန့်ထုတ်ပြန်ထားပါတယ်ဒုတိယဗိုလ်ချုပ်ကြီးမွန်းမြင့်ထွန်းဟာစား3စီနဲ့ဆက်3စီအပါအဝင်ပုတ်ကုံတွင်းကုံလုပ်ငန်းတွေကိုခွင့်ပြုတဲ့နေရာမှာအဂရိလိုက်စားရဲဆိုတဲ့ဆွဆွဲချက်တွေနဲ့တက်တွင်းစုံစမ်းစစ်ဆေးမှုခံရသူဖြစ်ပါတယ်။ဒုတိယဗိုလ်ချုပ်ကြီးစွတ်ထွတ်ကလည်းပြည်ရေးဝန်ကြီးလက်ထက်ကမိသားစုစီးပွားရေးလုပ်ငန်းတွေကြောင့်တိုင်ကြားခံထားရသူပါ။တစ်ဖက်မှာတော့အာဏာသိမ်းစစ်ကောင်းဆောင်ဗိုလ်ချုပ်မီးမင်းအောင်လှိုင်ရဲ့သားသမီးတွေကတော့စစ်တပ်အာဏာသိမ်းရဲ့နောက်ပိုင်းမှာစီးပွားရေးလုပ်ငန်းဝင်တွေများစွာရရှိထားပါတယ်။လက်ရှိအချိန်မှာလည်းဗိုလ်ချုပ်မီးမင်းအောင်လှိုင်ကတားဖြစ်သူအောင်ပြည့်စုံရဲ့ Skyone ဆောက်လုပ်ရေးကုမ္ပဏီကိုရန်ကုန်ကအမှတ်၁စစ်ဆေးရုံအထူးကစင်တာပြည်ဦးနယ်ဂရင်900ကင်စာခုဆေးရုံအပါအဝင်စစ်တပ်နဲ့တပ်ဆိုင်နဲ့စောက်လို့ရေးလုပ်ငန်းတွေအားလုံးဇက်တိုက်ချထားပေးနေပါတယ်။ဒါအပြင်ဒလာပကတော်ဗီဒိုဆေးရုံကိုလည်းသူ့ရဲ့သားကိုပဲစောက်လို့ခွင့်ပေးထားပါတယ်။တန်းကြီးရဲ့စီးပွားကတော်တော်အခြေအနေဆိုးနေခါမှာသူတို့ကစတိတ်ကုခေါ်တာပေါ့။တကြောင်ကန်ချတာပေါ့။အဲ့တော့ဒီကောင်ကြီးလက်စားလို့ဖြေရတာပါဆိုပြီးအဲတို့တည်းခါဆိုတော့ဘူမီဝင်းဖြစ်တယ်ကဒီလိုပဲလုပ်လာတာပဲလေခင်ဗျ။အဲ့တော့ဒါမျိုးကဒီထက်လောက်တာပါပဲ။ကျန်တဲ့ကောင်ကြီးတယောက်မှမလုပ်ဘူးကြီးဆက်အာနာရှင်စနစ်သူတို့ဒီဆက်အာနာရှင်စနစ်ကြီးကိုဒီလောက်အပြက်ကာကွယ်နေတာကိုကဒီလိုစားမီပေါက်နေတာကကာကွယ်လာ။တိုင်းပြည်ရဲ့အခြေအနေသိဆိုးလာတဲ့အခါမှာအဲသူတို့တစားဆန်ရှာတာပဲ။အဲ့တော့သူတို့ကိုထုံးချူလိုက်တာပဲကာပါပဲ။ဗိုလ်ချုပ်မကြီးမြောက်လိုင်ရဲ့တားဖြစ်သူအောင်ပြည့်စုံဟာဖုံးမြက်ပြည့်စုံ Skyone မြန်မာစစ်သူကြီးမင်းတရားကြီး Winning Sky True God အောင်မြင့်မှုမင်း Insurance Company My Dad Telecom Share ရှင် Azura B Resort ANN Maha Company Limited ငိမ့်ချမ်းပြည်စုံ Manufacturing and Trading Company Limited စတဲ့ကုမ္ပဏီများစွာကိုနာမည်မျိုးစုံနဲ့လုပ်ကိုင်နေပါတယ်။ဒါအပြင် Seven Sun ရုပ်ရှင်ထုတ်လုပ်ရေးကလည်းမင်းအောင်လှရဲ့တပီခင်တီတီတက်မွန်ပိုင်ဆိုင်တဲ့ကုမ္ပဏီဖြစ်ပြီးအခုအခါမှာ SM Winner ဆိုပြီးအမည်ပြောင်းလဲပြီးရုပ်ရှင်စကားတွေရိုက်ကူးပြသနေပါတယ်။